အောင်တမန်ကြီးရဲ့ AMC Lexi Lexin စစ်ဆိုင်ခွင့်တစ်ကိုရန်ကုန်မြို့ဒမဲဇေဒီလန်နဲ့လှစ်လန်းကြောင်မှရှိခဲ့လှစ်လန်းကွန်ကျော်မြင်းကြီးတန်းမှဖွင့်လှစ်လိုက်ပါပြီ။နိုင်ငံသားဖြစ်ပိုးတဲ့မျိုးစုံနဲ့ခင်မီဇာဒီဇိုင်းမျိုးစုံကိုတနေရာထဲမှာဝယ်ယူနိုင်မှာပါ။မြမရွေရပိုးစစ်လုံးရသောချိတ်မျိုးမျိုးကိုလည်းရက်ကန်းရုံစည်းနဲ့ရောင်းချပေးနေသေးတယ်နော်။ဖွင့်ပွဲအချိန်မှန်နေနဲ့တကိုက်ဝယ်တကိုက်လက်ဆောင်အစီအစဉ်သားမကစူပါပရိုမိုးရှင်းနေနဲ့80ရာခိုင်နှုန်းချီ discount ပေးသွားအောင်မှာဖြစ်လို့လက်လွတ်မခံသင့်ဘူးနော်။ hotline အနေနဲ့ရန်ကုန်399 940 2613လုံးမန္တလေး399 950 2613လုံးလို့ဖြစ်ပါရဲ့ရှင်။အဖေနဲ့ပတ်သက်လို့ပြောစီအမှတ်တရတစ်ခုဆိုလို့ရှိရင်တော့အဲ့လိုပေါ့ကြက်ကြမယ်နော်။နွေအရင်တော့အမှုပညာလောက်ကိုစရပြီးတော့ဝင်တာဆိုတော့နွေကားရိုက်တာပေါ့နွေကအဲ့လိုမျိုးဟိုကားရိုက်တော့ကားရိုက်တော့မင်းမင်းနဲ့တော့ရပေါ့။တော့လဲတော့တော့နွေမမရရပါပဲကိုမျိုးဆိုရယ်အဲမရတနာခင်ပေါ့နော်။အရင်ကြရကားရိုက်တဲ့အချိန်မှာသူကရှူတန်းတစ်ခုစုံတဲ့ခါကျတော့ဦးကင်းတော့ကဘာလို့ကလဲအော်သူတို့တာဖိုက်စုံရပြီပေါ့ဘလို့ဖြစ်ကြမလဲပေါ့သူတို့ကမခေါ်ကြအောင်လေခေါ်ကြတော့အဲ့ချိန်မှာအဖေကနင်ကငါ့တပီမဟုတ်ဘူးလေအဲ့လိုပြောရပါတော့နော်အဲ့တော့အရန်ဝမ်းနေရပါတော့နော်အရန်ဝမ်းနေတော့အရန်လည်းငိုခဲ့ရတယ်အဲ့ချိန်ကနေရွှေအမှုပညာလောက်မှာအဲ့ကားရိုက်တဲ့လောက်ကလုံးဝဆော့လွန်လိုက်တာဘာဆိုဒီလောကထဲမှာနေနေမယ်ဆိုလို့ရှိရင်ဒီနေ့တနေ့မဟုတ်တနေ့စုံရမယ်အဖေကငါတမီမဟုတ်ဘူးလို့ပြောလိုက်တဲ့ဟာအမေတိတ်ခါအများကြီးပါသွားတာပေါ့နော်အဲ့ဒါနဲ့မင်းရင်းလို့တမီမရိုက်ချင်တော့ဘူးပေါ့နော်ဒီအလုပ်တွေလည်းမလုပ်ချင်တော့ဘူးပေါ့နော်အဲ့ဒါနဲ့နွေတချင်းဆိုတဲ့အလုပ်ကိုပြောင်းသွားတာပါဟာရမ်းမြောက်လင်ခဲ့ပါတယ်ရမ်းမြောက်လင်ခဲ့ရနွေတော်တော်အသက်ကြီးမှအဲ့ဒါကိုရုံလေးကျေးဇူးကြောင့်ဆန်တယ်နွေတော်တော်အသက်ကြီးနေပြီအဲ့လိုကြီးနေတဲ့အချိန်ကမှအဖေကလည်းဘောလုံးပွဲတွေပွဲမှာတချင်းလာဆိုတာနွေကလည်းဘောလုံးပွဲမှာလာဆိုတာပေါ့နော်ငါဆိုတဲ့အချိန်မှာအမေကလည်းဘေးနားမှာရှိခဲ့ကြမှာလာလာဆိုစသလိုနောက်တူနဲ့ရိုက်ထားတဲ့ဘုံတဘုံရှိပါရဲ့။နှွေးဖေးဆုံးမှာလည်းတင်ထားပါရဲ့။ဘွားမှာအမှတ်တရပထမဆုံးတက်ပုံမှာပေါ့။အခုနောက်ပိုင်းကတော့မရိုက်ဖြစ်သေးပါဘူး။အမေကလက်မခံလို့။ငငယ်တော့တအားခံစားပေါ့နော်။အော်ငါ့ကိုပြောရက်တယ်ပေါ့နော်။ဟိုအားလုံးကလည်းဖိနေတူတယ်။အဲချစ်ပွဲသမီးပေါ့နော်။အရန်တူတယ်ပေါ့။အဲ့လိုမျိုးဆိုမှဒါမှလည်းအဖေကအဲ့ကြောင့်ကလည်းသူ့ရင်ထဲမှာဘာလို့ပြောချင်တာလဲမဟုတ်ချင်မှဟုတ်မှာပေါ့နော်။ဒီဦးနှပညာလောက်တာလည်းသူမကြိုက်ဘူးပေါ့နော်။ဒါမဲ့အဲ့အရာတွေကဟိုကိုယ့်ကိုအိမ်မက်လိုပဲအများနဲ့ခြောက်လန့်နေဒါမဲ့အသက်ကြီးလာတဲ့ခါကျတော့ဩငါအခုပြင်ပန်းနေရဲ့ဘုနှုပညာလောက်တယ်ဆိုတာအပေါ်ရနာကြည်ရဘယ်လိုပြောရမလဲအပေါ်ရကျွန်တော်ကြောက်ကြောက်ရလေးလှလှပပလေးပေါ့တကယ်တမ်းကျတော့အရင်ပြင်ပန်းမှာပြင်ပန်းတဲ့ခါကျတော့ငါဖေကငါ့ကိုပြင်ပန်းမှာဆိုလို့မလုပ်ခိုင်းတာထင်တယ်ပေါ့နော်အဲ့လိုပဲရွှေ့ဖြေလိုက်ပါတယ်အဖေကိုပြောချင်ဆုံးစကားအဖေကျမ်းမာရေးကူဆိုင်ပါလို့ပြောချင်မှာအဖေအသက်ကြီးနေပြီပေါ့နော်အဖေကိုအရင်လဲချက်တယ်ဟိုစိတ်ဆိုးတာရင်လည်းအရင်တော့ရှိခဲ့တာပေါ့ဒါပေမဲ့အခုချိန်မှာဘာမှလည်းမရှိတော့ဘူးအဖေလိုအပ်တယ်မှန်တယ်များပြောပါအဖေကိုအနေစားတပုတ်ရေးပေးတာကျမရဲ့ကူးဆိုင်ပါလိုအပ်တာရှိတယ်မျိုးပြောပါလို့အဖေဘေးနားမှာတော့အရင်ရှိပါတယ်ပြန်ရောက်တော့ငိုတယ်ဖေးရှိမှာတော့ငိုအဖေကအခုချိန်မှာဘလို့အသက်ကြီးထားတဲ့ခါကျတော့ကြာချိန်ရောက်သွားအောင်နော်တမလို့ကြတော့ဘာဖြစ်ငယ်ငယ်တုန်းကဒုက္ခရောက်ခဲ့ပေမဲ့လည်းအခုချိန်မှာဟိုမိဘကိုတိတက်တဲ့ကျေးဇူးကြောင့်ပေါ့နော်အဓိကအမေပါအမေကိုတိတက်တဲ့ကျေးဇူးကြောင့်ကိုဘာဖြစ်ကကောက်မုံမုံလေးနေရတယ်နေရတဲ့အချိန်မှာအဖေကိုပြင်မြရတော့ဝမ်းနေတယ်ဒါပေမဲ့ဖေးရှိမှမငိုအားငယ်မှဆိုလို့ပြန်ရောက်တော့မှအမေကိုပြောပြပြီးတော့ငိုရယ်ပေါ့နော်ဒါပေမဲ့အဲ့လိုတွေလည်းငိုချင်တော့အမေကတမီးနဲ့ကြီးကြရင်သူစိတ်မကောင်းဖြစ်တဲ့ခါကျကိုကတင်းလာတာပဲကိုကကိုတယောက်တည်းအိတ်ရတဲ့ရောက်မှပဲငိုတော့တယ်အားငယ်တာအားငယ်တာပေါ့နော်ဘာလို့ဟိုအဖေရဲ့အောင်မြင်တဲ့အချိန်ကတမီးကိုလက်တွဲခေါ်ရင်အနေအချိန်ပေါ့နော်။တမီးတအားယုံခံခဲ့ရတယ်ဘဝမှာလေ။အဲ့လိုဆိုတော့ခါကြတော့အဖေကနားမှာရှိတိတ်ကောင်းမှပဲပေါ့နော်။သူများမိသားစုတွေတွားနေလာနေငငယ်လေးတွေကဟိုကျောင်းတွေမှာစာရိပ်ပိုင်းသင်နေဆိုလို့ရှိရင်လဲဟိုစာအမွေးအောင်ပြီဆိုလို့ရှိရင်ပေါ့နော်။မှတ်မိတာပေါ့။ဟဲ့ငါဖေကငါ့ကိုလက်ဆောင်ပေးရလေ။ငါမေကငါ့ကိုလက်ဆောင်ပေးရလေ။ဘဝမှာအဲ့လိုမျိုးတွေလဲ။ဟိုတခါမှမရခဲ့ဘူးပေါ့နော်။အဲ့လိုဆိုသူများမိသားစုကြောင်းလာကြိုးတယ်ပို့တယ်အဲ့လိုမျိုးဆိုအရန်ခံစားရတယ်ပေါ့နော်သူများမိသားစုတွေမနာလို့ဖြစ်တယ်ပေါ့မဲ့တက်ကြီးလာတော့သိပါတယ်ကိုယ့်ရဲ့အတိတ်ကဝကြွေးပေါ့နော်ဝကြွေးပါလာတဲ့ခါကျရင်သူကစက်ကိုစားရတာပဲလေအဲ့ကြောင့်မို့ဒီဝကြွေးတွေကြည့်အောင်ဆက်နေပါတယ်ဟိုဘာသာရေးလုပ်ပြီးတော့ကြောက်ပြတာပေါ့နော်ဩငါ့မှာအတိတ်ကဝကြွေးပါခဲ့တယ်ကံကြမ္မာကြီးပါခဲ့တယ်အခုဒီအချိန်မှာငါဒီလိုမဖြစ်အောင်အနေမဲ့ပေါ့အဲ့လိုမျိုးတွေနဲ့ပဲကိုမကိုဖြည့်တက်ရတာပေါ့အဲဒါကြောင့်မို့သူများရဲ့အယွန်းနဲ့မလိုက်အောင်ဖျားတရားရမ်းလုတ်တယ်ပေါ့နော်အတိတ်ကတော့ဖျားတရားလုတ်တော့အေရှန်နဲ့အေရှန်တော့အေရှန်နဲ့အနှစ်သာရောက်တည်လာတယ်တည်လာတော့လုတ်ဖြစ်တယ်နောက်တစ်ခုရှိတာလေတခါကျရင်ကိုတချင်းဆိုပြီးညံ့တဲ့အခါတွေရှိတယ်အခါကျရင်ပေါ့နော်အရှုံးမိသားစုကိုကိုတမီးလေးလို့နောက်ကျတော့ဖေးအေးလေးပါလိုက်လာကြည့်တယ်အဲ့ဒါမျိုးရောမျောလင်းခဲ့ဘူးလားအများကြီးမျောမျောလင်းခဲ့ပါ
တမဲပြီးမှအမေများအများရန်ရှိရအမေလေအမငယ်ပါဦးအမေကမင်းတို့အဖေနေရာမှာရောအမေနေရာမှာရောထားပေးရအတွက်အမငယ်ကေကျတော့မစူအမေလက်ကိုတွဲပြီးတော့ရဲရဲဝံ့ရအလုံးရင်းဆိုင်နေတငယ်ချင်းအကြောင်းတော်တငယ်ချင်းနေတော့ကို့မိသားစုအကြောင်းဘာမှမပြောပြအောင်ပြောပြအောင်ဆိုတာမင်းကကြောက်ကြောက်ပဲနေတယ်ဆိုတာပေါ့နော်ကို့အကြောင်းသူများစိတ်ညစ်သွားမှာငိုသွားမှာဒဝမ်းနေသွားမှာကို့အကြောင်း pressure ကြီးတက်သွားမှာအဲ့မလိုလားကို့ခံစားရင်ကွာတယောက်တည်းပဲကြိတ်ပြီးခံစားရပါတော့နော်အဲ့ဒါကြောင့်မို့တငယ်ချင်းနေဆိုလို့ရှိရင်လည်းအရှိမသူတို့ဘလောက်ပဲစိတ်ဆင်းရဲကွာဟီးဟားနဲ့ပျော်စရာတွေပဲပျော်တယ်ဘာလို့လဲဆိုတော့အမှန်မှန်တော့ကိုရင်နေရခံစားချက်တွေကဒီလိုပဲပြန်ဖြောက်တာလေအဲ့တော့ဘဲတငယ်ချင်းအမှရင်မဖွင့်ပြဖို့ပေါ့နော်ဒီအကိုနဲ့အရန်ရင်းနေတဲ့တငယ်ချင်းတွေလောက်ပဲပြောပြစ်တာပေါ့ဒါတော့မှတည်းတည်းပုံမပြောပြစ်ပါဒီစိတ်ညစ်တယ်ဆိုတာကြီးကိုလိုက်ပြီးတော့စိတ်ညစ်တယ်စိတ်ညစ်တယ်လုံနေတော့ကို့ဘွားကြီးကတိုးတက်မှလားပြောင်းလဲမှလားဒီဟာကြီးမှပဲနစ်မောနေမှလားကို့ဘွားတိုးတက်ဖို့တက်ပဲကို့ရှာမှာပေါ့နော်ကိုစိတ်ညစ်တိုင်းလဲဒါရက်ပြီးသွားမှမဟုတ်တာကို့မှာဝေကျွေးပါလာတဲ့ခါကျတော့ကို့ပြစ်ဆက်ရမှာပဲပေါ့နော်အဲ့တော့ကို့ဘွားကိုပဲပြပြောနေရတငယ်ချင်းတွေလည်းပြပြောနေခိုင်းနေလိုက်ပြောတယ်သူတို့နဲ့ပဲစိတ်ကျဉ်နေအောင်နေတယ်အာတပည့်ကိုချစ်တယ်လို့နှွေးကိုလည်းချစ်ပါနှွေးကိုချစ်တယ်လို့အပြည့်ကိုလည်းချစ်ကြပါလို့ပြောချင်ပါရှင့်